န်တက်ကရုံဆိုတကယ်တက်လို့ရမှာလားကျမကလေးတွေကိုနိုင်ငံခြားတက်ကရုံတွေမှာတက်စေချင်တယ်အဲ့ဒါပြင်ဆင်ပေးနိုင်မလားပြင်ဆင်ပေးနိုင်ပါတယ်ဒါဝိစ်ကောလိပ်ကျောင်းသားကျောင်းသူတွေဟာနိုင်ငံတကာတက်ကရုံတွေမှာဝင်ရောက်ပညာသင်ခွင့်ရရှိနေတဲ့မှတ်သားများစွာလည်းရှိပါတယ်